အားလုံးမင်္ဂလာပါဒီနေ့ကျွန်တော်မူယာကြော့ဆိုတဲ့အချင်းလေးကိုအားလုံးနားလည်လည်အောင်ရှင်းပြပေးပါတော့เนาะနှုတ်လေးရေးပြရတယ်ကျွန်တော်တို့အပိုင်း၃ပိုင်းရှိမှာပေါ့ intro A အပိုင်း B အပိုင်းဒါပဲရှိမှာနောက်ပြီးတော့ music ကလည်း A နဲ့ B ကိုပဲ music အနေနဲ့အတိတ်ကပြန်တည်တယ်ပြီးရင်ကျွန်တော်တို့အစနေပြီးတော့ A နဲ့ B နဲ့ကိုပြန်ဆိုတယ်ပြီးတော့နောက်ဆုံးအသိန်းကလည်းကျွန်တော် intro နဲ့ပဲသိမ်းတာဖြစ်တဲ့အတွက်ကျွန်တော်တို့၃ byte ကျင်းရမှာပေါ့ intro ကျင်းရမယ် A byte ကျင်းရမယ် B byte ကျင်းရမယ်စမယ်အဲ့တော့အခြေခံဒီအားနည်းသူတွေပါလေ့လာနိုင်အောင်နည်းနည်းလေးအကြံပေးလေးရှင်းပြမယ်ကျွန်တော်တို့ဂဏန်း9လုံးရှင်းပြတာ9လုံးရှိမယ်1 2 3 4 5 6 7အဲ့ဒီ9လုံးအဲ့ဒါအောင်မှာကျွန်တော်တို့ဒီ shut flat တွေပါနေမှာပေါ့နော်ဒီမှာဆိုရင် shut 3လုံးပါလာမယ်ဒီမှာသူကဒီfull ဆိုတဲ့နေရာမှာမတီးပဲနဲ့ဒီမှာဒီအမဲလုံး full shot ကိုသုံးတယ်။နောက်ဒါနားလေအောင်ရှင်းပြရအောင်နော်။ music နဲ့ဆိုရင်ဒါအများကြီးရှင်းနေရမယ်။ဒီသူ့ဒီဘာကြောင့်သုံးလဲဘာကြာဒီမှာတွေကဒါပေမဲ့ခုတော့ဆက်မှတ်လိုက်ရပါက1 2 3 4 5 6 7ဆိုတဲ့ကဏ္ဍ4ခဏလုံးမှတ်မယ်။ full နေရာမှာသူကဒီမှာဒီ shot ကိုသုံးတာလေ။အဲ့တော့ဒီ full 1 2 3 4 5 6 7ကဏ္ဍ4ခဏလုံးနေရာမှာသူကဒီ4နေရာမှာဒီမှာဒီအမဲလုံးတွေကိုတီးနေတယ်အဲ့တော့ဒီ4ရဲ့အပေါ်က shut ပေါ့4 shut ကိုတီးတယ်ဒါကိုတီးရအဲ့တော့ကျွန်တော်တို့ကကနတ်9လုံးအဲ့မှာဒီပါဒါပဲရှင်းရှင်းပဲအဲ့ဒီနေရာမှာဒီအမဲလုံးကိုကျွန်တော်4ကိုကျွန်တော် shut လေးထည့်ပြီးတော့သုံးတာပေါ့အဲ့တော့စတင်ပြီးလေ့လာကြည့်ရအောင် 1 2 3 4 5 6 7ဆိုတဲ့ကနတ်9လုံးပဲရှိတယ်ဒီပါဆိုရင်ကျွန်တော်တို့1 man ဖြစ်တဲ့တော့ဒီဘက်ချမ်းကိုကျွန်တော်တို့ခဏဖယ်လိုက်ရတယ်ဒါမှ1 man ကောက်ကင်ပါဘူးဒါပေမဲ့နှုတ်သဘောတရားရဆိုရင်ဒါလဲ1 2 3 4 5 6 7ပဲဒါလဲ1 2 3 4 5 6 7ပဲဒါလဲ1 2 3 4 5 6 7ပဲဘာกว่าနေလဲအနှိမ့်မြင့်နေกว่าနေမယ်ဒီပချမ်းအကောင်တွေကကျွန်တော်တို့နှုတ်မှချင်းအဲ1အောက်မှာအဆက်နှဆက်ကြီးတဲ့အုပ်စုပေါ့1ဒါဒီရိုက်ဒီရကွာအဲ1 3 6 9 1 2 3 4 5 6 7 9လုံးလုံးကိုအောက်မှာအဆက်နှဆက်စီပါနေမယ်ပုံစံဒါကကျတော့အောက်မှာအဆက်တစ်ဆက်ပဲရေးမယ်ဒါကပြောင်းဘာမှမရေးတော့ဘူး1 2 3 4 5 6 7လို့ရိုးရဲမှရေးတာရင်ဒီနေရာမှာတည်ရမှာဒီမှာဆိုရင်သူ့အပေါ်မှာအဆက်တစ်ဆက်စီပါလာပြီဒီဒီဘက်ဆိုရင်တော့အဆက်နှစ်ဆက်ဖြစ်သွားမှာပေါ့ဒါကတော့နှုတ်နဲ့ကိုကီးဘုတ်ခလုံးနဲ့ကိုတွဲပြီးတော့မြင်အောင်ရှင်းပြလာဒါပေမဲ့1 man တင်မှာဖြစ်တဲ့အတွက်ဒီဘက်ချမ်းကကျွန်တော်တို့ဘာမှတွားလို့လို့မရတော့ဒီမှာကျွန်တော်ကော့ကင်ပါအချို့ဆိုရင်ဒီလောက်ထိကိုကင်ပါအဲ့တော့ကျွန်တော်ဒီနားလေးမှာနေအစင်ပြောင်းတည်ရတော့မှာပေါ့ပြီးတော့ကိုကလည်းစံရအတန်လည်းပဲသုံးမှာမဟုတ်ဘူးတခြားအတန်တွေရွေးသုံးမှာဖြစ်တဲ့အတွက်ဒါကိုတော့ကျွန်တော်ချွင်းရအနေနဲ့ချုပ်တင်မှာလာပါတယ်เนาะ intro ကိုစားလိုက်ပါမယ်ရေးရတာက3 1 2 3 2 3 5 3 1 2 3 2 3 5နောက်ပါလာကြည့်မယ်နောက်ပါက6 7 6 3 6 7 6 3ဒါပဲရတာပဲအဲ့နှစ်ပါးကိုစရှင်းမယ်ဟောလက်က၅လုံးပဲရှိတာဟိုမှာကနောက်ပါ6 7 6 3ကိုတီးခိုင်းနေပြီအဲ့တော့ဘယ်လိုရွှေ့မလဲအမှုရွှေ့မလားအမှုရွှေ့မလားပေါ့အဲ့တော့ပိုတက်ရပြီးတော့ပိုကြည့်ကောင်းတဲ့ဟာလေးနောက်ပါအတွက်အစဉ်ပြေတဲ့ဟာလေးကိုပဲကျွန်တော်ကသုံးမယ်ကြည့်မယ်လက်ကလေးနဲ့စမယ်3ကိုနော်အဲ့ဒီကလက်ရွှေ့ကြရမလို့ဒီ3 3 နဲ့ပြီးတယ်3 1 2 3 2 3 5မှာလက်ကလေး3လက်တာနဲ့5ကဒီလိုကြီးဖြစ်သွားရမယ်သူ့နောက်လာမဲ့ဘာအတွက်ကိုဒီမှာ5ကိုဒါကြီး3လုံးမရတော့ဒါကြီး3လုံးမရတော့ဟို shot ကိုလဲမှာတက်တီက3လုံးမရမို့ရရမယ်မလာတော့အဲ့တော့ကျွန်တော်ဘယ်လိုတီးမလဲဆိုတော့3 1 2 3 2 3 5ကိုလုံးလုံးမှာလက်မလက်ကလေးအဲ့ဒါပို့ရှင်းပါ යි 3 1 2 3 2 3 5 ရတယ် 5 ဒီ5ကတော့နောက်ဆုံး5လေးရတော့လက်ညိုးသုံးသုံးလက်လှယ်သုံးအဆင်ပြေတယ်အဲ့လိုသုံးပြလိုက်ခြင်းအပြင်နောက်က6 7 6 3ကအလုံးအဆင်ပြေပါ යි ဒါကပုံစံရှင်းပြတာအခုဖြည်းဖြည်းလေးနှစ်ခေါက်တီးမယ်ရှင်းစမ်းကြည့်မယ်လက်ပါကြည့်နော်
လွတ်သွားပြီ။ကောက်နောက်ထပ်ပြရမယ်အတူလိုက်ဒီမယ်အဲ့ဒီအယူလေးရပြီဆိုရင်ပေါင်းပြီးတော့ကျင့်မယ်အဲ့တော့တမ်ပိုလေးဒီပေါ့နော်ကိုကီဘုတ်ကအထုံးနှုတ်ကိုတမ်ပို130လောက်ဝယ်ထားတာလို့လောစေသူတချင်းတမ်ပိုကဘာလောက်ရှိရဲ့135ဝန်းကျင်ရှိတယ်ကိုမနိုင်သေးရင် short 100ထားလိုက်ရတယ်နော်ကဲကျွန်တော်တို့ဈားချလိုက်မယ်105ထားလိုက်မယ်ဒါ105ပေါ့နော် 1 2 3 4 ဒါပဲ 1 2 3 4ပြီးပါเนาะဆက်မယ်เนาะဒီမှာပြီးသွားပြီနောက်က5652 5652လူလေးပဲကွာလက်ကမရွှေ့ရအောင်5ကဒီမှာလေ1 2 3 4 5 5ကဘာနဲ့ကြာနေတယ်အက်ခလေကြာနေတယ်5652 ဆိုလားဆိုရီဆိုလားဆိုရီ5652နောက်လာမယ့်ဟာက3 4 3 6ဒါမဲ့4ကရှက်ပါတဲ့အတွက် 3 4 share 3 6ကြမလားကြရမနော်အဲ့တော့ဘာပါမလဲလက်ကလေးဝင်လိုက်မယ်လက်ကလေးလက်ကျွဲလက်ကလေးလက်မလက်ကလေးလက်ကျွဲလက်ကလေးလက်မလက်ကျွဲလက်ကလေးလက်ကျွဲလက်မအစင်တိုင်းပဲ5 6 5 2 3 4 3 6 PV လေးနှောက်တည်ကြမယ်ရှေ့ဟာနဲ့ပုံသွားမယ်နော်လာပြီစပြီ5 6 5 2ဝင်မယ်ခလဲဝင်မယ်3 4 share 3 6နောက်တလေးပြမယ် PV လေးဒီကပဲစတော့မယ်5 6 5 2 3 4 share 3 6 4ပါပြီးပါပြီပေါင်းကျင်းပါဗော 1 2 3 4အော်တတားဆိုရင်တန်းစင်းလေးပေါက်သွားပြီဆက်မယ်နော်ပြီးပြီးရောဒီမှာပြီးနေတယ်ကွာအောက်လာမဲ့ဟာက3332176အတန်းနှိပ်လာပြီ7နဲ့6အောက်မှာအတန်းနှိပ်နေပြီဆိုတော့ဒါဆိုရင်ဆုံးသက်လို့ရတယ်ဒါဆိုကြကျွန်တော်တို့ intro လေးပြီးသွားတာပေါ့ဒါမဲ့အဲ့ဒီလာလာမဲ့အခုလာမဲ့၄ပါးလေးကအောက်ပါလေးပြန်ပါတယ်နော်ဒီ verb ဘက်မှာပြန်ပါတယ်နော်ไอ้สาราเนี่ยเลยป่ะครับเนาะเดี๋ยวนี้ย่าเองเอามาเจอ4บาซาโกตั้วชินเสียไม่รู้ตรงนี้มาตะคาได้ขึ้นไปก่อนไปต่อมั้ยจี้มั้ยงาปีเนี่ยเลยสรุปเราเจอลักกูชွှေ့ไปดีได้ยะเลยไอ้3332176ก็ตะคาได้ปีได้หาชื่อเลยทําหมดเลยยะได้ทําหมดดีอ่ะเนี่ยเสียเองအွှေ့ကျင်ဆိုရင် 33321 လက်ညှိုးလက်မကျော်ဒီမှာတော့လက်ကလေးဝင်ရမယ်လက်ကလေးလက်ပန်းလက်ကျွဲလက်ကလေးလက်ညှိုးလက်မလက်ညှိုးပြီးတော့ဒီ7657 7657712 1ကို765လက်ကလေးဝင်ရမယ် 7657712 1ဆိုရင်ကျော်တာ intro လေးပြီးသွားတာဒါအခုတော့ဒါသွားမဲ့ပုံစံရှင်းပြရနော်ပြီးမှကျွန်တော်ဖြည်းဖြည်းတိပြမှာစိတ်ပူနေအဲ့တော့ပုံစံကလက်ပုံစံရှင်ကအမှန်ဆုံးဆိုတော့ရှေ့ပြီမဲ့ဟိုတောင်တောင်ပုံစံမျိုးကတော့မတူကြဘူးတန်ရတန်ရကိုယူကြတာပေါ့ဘယ်ဟာပိုစင်လဲပြည်တယ်ဆိုတာကိုကိုယ့်ဘာသာကိုစုံဖြတ်ရမှာပေါ့ဒါမဲ့တကယ်ကောင်းမွန်တဲ့လက်အယူရတော့အကောင်းဆုံးဆိုတော့ရှိပြီးသားပဲနော်ဒါမဲ့အဆင်ပြေအောင်ယူအဲ့တော့ကျွန်တော်ကဒီမှာရှိနေတဲ့လက်လေးနဲ့ပဲယူမယ်ဆိုရင်
3 3 3 2 1ကြီးစရာကုန်သွားပြီမဆင်းရမှာ720အောက်ဆက်ဖြစ်သွားပြီလက်ညှိုးလက်မဆင်းပြလိုက်မယ်ကွာဒါမို့ရင်လက်ကလေးလက်ညှိုးဆင်းပြလိုက်လေပိုးတော့ကောင်းသွားပြီဒီမှာရှယ်ဖြစ်သွားပြီ good အဲ့တော့ဆင်းမယ်နော်နောက်ခါတွေ့ပါတခါလေးပြင်ဆင်ပြီးသားအဲ့တော့ me feel me la 3 4 shot 3 6ပြီးပါပြီဆိုရင်ဒီမှာဆက်ထိလိုက်မယ် 3 3 3 2 1လက်ကလေးလက်ညှိုးလက်ကလေးလက်ညှိုးကြော်လိုက်တယ် 7 2 1 7 6 3 5ကဒီမှာကွက်တီဖြစ်သွားပြီ 7 2 1 7 6 3ညှိုးလာကူညီလိုက်ရမယ်နောက်ခါပါတခါဆက်လိုက်မယ်တပါးပဲကျင်းရမှာလေနောက်လုံးကတူကြရတာဆိုတော့ဒီ7နေရာကိုဘာလို့ဝင်မလဲဆိုတော့လက်ကလေးလာဝင်ပြီကွက်တီဖြစ်သွားပြီ7 6 5 6 7 1 2 1ဆိုကတိပြီးပြီ intro အဲ့တော့အဲ့၄ပါးသာပေါ့ကျွန်တော်ဖြည်းဖြည်းလေး၃ရောက်တီးပြပါမယ်ရမယ်နော်စပြီလာပြီကြော်ပြီလက်ကလေးလက်ညိုလက်ညိုလမလက်ညိုပြီးတော့ဒီမှာ7နေရာကိုခလဲဝင်မယ်ပြီးပြီနောက်တစ်ခါထပ်ပြီးမယ်ဖြည်းဖြည်းလေးကြည့်မယ်တိုက်ပြီးမယ်တူတူပြီးွားရင်ဘာဖြစ်သွားလဲဆိုတော့မြည်နေတဲ့နှုတ်နဲ့ကိုယ်လက်ယူနေရမှန်သွားပြီဆွဲမြင်းနေအောင်ကြည့်ရင်မှန်သွားပြီတန်တင်ပေါအောင်ကကျွန်တော်တို့မထုံလုံးလေးနဲ့ကိုက်အောင်တိမဲ့ဆိုရင်ဒါလုံးဝကိုကနှုတ်လေးလေးကြည့်နိုင်တယ်လက်ယူလေးရတယ်မှန်သွားမယ်မြစ်တန်တင်လေးလေးပေါအောင်တိနိုင်ရဆိုတော့အချက်၃ချက်နဲ့ကိုယ့်ကိုယ်ပြည့်စုံသွားမှာပေါ့တိမဲ့နောက်ဆုံးတစ်ခေါက်နော်ရှင်းပြဖြည်းဖြည်းတိပြမယ်အနှေးဆုံးတိပြမယ်ဘာသာကဘာမှမပြောကြည့်မယ်နော်ဒါပဲလေเนาะကျွန်တော်တို့ဘာရှစ်ဘာသာရသွားပြီမထုံလုံးလေးနဲ့ကြည့်မယ် 1 2 3 4မကြည့်ဘာမှသွားမလုပ်နဲ့ရှင်းမစနဲ့ဒါဝဲပတ်လဲခြင်းပဲဟုတ်ရသွားပြီဆိုရင်ဘာလုပ်ရရလဲခုမှရှိတဲ့ style တစ်ခုခုနဲ့နော်ခုမှရှိတဲ့ style တစ်ခုနဲ့ကျင့်ပါပေါ့တံပိုးလေးနှိမ့်လိုက်ပေါ့မနိုင်နှိမ့်တော့တံပိုး100လဲရတယ်150လဲရတယ်ဘာမှမဖြစ်ဘူးခုကျွန်တော်တံပိုး150တည်းပြလွယ်လွယ်လေးပဲကြည့်ကြည့်အောင်ဘယ်မှာကျန်တာကော့တွေနည်းနည်းကြတော့ဒီကော့တွေကိုနားမလဲဘူးလုံးဝမကင်တတ်ဘူးဆိုရင်ဒါကျွန်တော်လာမေးပါကျွန်တော်တို့ကကော့ကင်မုန်ကင်နည်းတွေကို view file လောက်ထားရှိတယ်အားလေးပို့ပေးမယ်နော်ဒီမှာကျတော့ဒီ melody လက်ရွေးကိုဦးစားပေးတဲ့ file နဲ့ပဲသွားလိုက်မယ်အဲ့ဒါဆိုကျွန်တော်တို့ဒါ intro လေးရပါပြီကျွန်တော်တို့အပိုင်း1အနေနဲ့သတ်မှတ်ပါတယ်ကျွန်တော်အပိုင်း2ကိုစ
ဆက်လက်ပြီးတော့ကြားမှာဖြစ်ပါတယ်အဲ့တော့အပိုင်းတွေကဘာလဲဆိုတော့ဘူရာကျော်ကိုအန်ချီပေါ့အဲ့ဒီမှာနှုတ်ကဒီမှာဒီမှာဒီနှုတ်ဘောရရဒီမှာလာတီးနေရရှိတယ်အပိုင်းနှိမ့်မှာတော့ကျွန်တော်တို့ဒီအတန်လေးသုံးမယ်ဆိုရင်ဒီမှာတင်းပူနောက်ထောင်ကောင်းတာပေါ့ဒီမှာဆိုရင်အရင်နှိမ့်ပါတယ်ဒါပေမဲ့နှုတ်ရတော့ဒီမှာပဲတီးရမှာအော်ဒါလေးရှိရပါဒါပေမဲ့ဟိုဒုတိယပေါ်တိုက်ပြီးတော့နေရာအွှေ့ပြောင်းလေးဒါလေးကိုကျွန်တော်အပိုင်းနှိမ့်မှာဆက်လက်ပြီးတော့ဇွန်းနေတီးကြမှာဖြစ်ပါတယ်နော်